conventional wisdom ကတော့စီဂီဒီဝင်လာပြီဟိုဒီဂီဒီပဲခေါ်ပေါ့နော်ဝင်လာရင်မက်ဖော်မင်ကိုဖြောက်ဖို့ဖြုတ်ရမယ်မက်ဖော်မင်ကအရန်သူပဲပေါ့နော်ဆိုတော့ဒါပေမဲ့အဲ့လိုမဟုတ်တော့အခုကမက်ဖော်မင်ရန်သူမျိုးပဲမိတ်ဆွေဖြစ်လာပြန်ပြလာမက်ဖော်မင်ကောင်းနေဆိုတဲ့ study ဒီကေဒီကတော်တော်လေးပြောဆိုလာကြတယ်ပေါ့ဆိုတော့အဲ့ဒါလေးမှာသူသမီးပေါ့เนาะအမေမက်ဖော်မင်ကိုဘယ်လိုစတေ့ကျောင်းလို့ရှိရင်တော့မကောင်းတော့ဆိုရင်တော့ရက်တယ်ဆိုတော့ဒါလူတိုင်းသဘောပေါက်တယ်ပေါ့เนาะဒါပေမဲ့သူရဲ့ recommendation စီပေါ့အဲ့ဒါနဲ့ပတ်သက်လို့ဟိုမိုးရင်နည်းနည်းလေးပြောပေးစေချင်ပါတယ်ပေါ့เนาะဟုတ်ကဲ့ပါဆရာကြီးရှင့်အမက်ဖော်မင်ကတော့ကျမတို့ရဲ့စီဂျိုပေါ့เนา
metformin can be safely used. Paradigm shift chalare, so be me. All the ADA guideline, bozoma, babales, or to a metformin, P, and Jamaru, the Chaha, Batem level. I mean, Jamaru, risk approach to your cardiovascular risk, CKD risk, Diane, Jamaru, heart failure risk, Tomio Netuara, or Aluma Gaune, the Jamaru Bure, the SLD2 inhibitor, Dario Jenson, Tomi, metformin, you, Jamaru Chantage Lumiabu, Tony Jaluma, so in Jamaru Satoma, Dime, EGFAU, Jamaru G. At this way, not the 30 attempts, so in or tomorrow, those go lower material 45 timas or in tomorrow, almas or in tomorrow, at this way, not tamatero, and tomorrow between 30 to 45 ma, penaja, and subbime, those go increase malobu, dalio, tomorrow, or practice low barre. Aro metformin, the still useful and very beneficial cornerstone of the diabetes management therapy ma, still leading role in a pani, bidava, siaisha. Maybe the siaisha. If I have to add so in our guideline or current practice are sort of your name, 30T general period. I'm a Adika general, metformin will be there, not that it aggravates the renal failure, but that it can predispose to the development of latent acidosis. The incidence of which is quite rare. No, if I remember correctly, so 3 by 100,000. ကျွန်တော်လက်တိစီရိုစီအင်္ဂလမန်နေကင်းကကျွန်တော်တယောက်ပဲနှစ်ယောက်ပဲတူဘူးတယ်ဟိုရန်ကုန်မှာလက်ကျွန်တော်ဖောက်နေတော့နှစ်ယောက်သုံးယောက်လောက်ပဲတူဘူးတယ်ဒီလောက်ကြီးမပေါ်ဘူးပေါ့နော်အဲ့တော့လက်တိစီရိုစီစ်အကြောင်းအဓိကအကြောက်ပြီးတော့အဲ့ဒါကိုရက်ခိုင်းတာပေါ့အဲ့ဒီဝေးဂိုင်လိုင်းတော့30အောက်ဆိုရင်တော့လုံးမပေးဘူးနဲ့45အောက်ဆိုရင်တော့ half အတိတ်ကိုမပေးရသေးရင်စမပေးပဲနဲ့ပေးထား
ဒီနောက်ပြောလို့ GF啊တတိအောက်ဆိုရင်တော့ဒါဖြုတ်မယ်ပေါ့ဒါဖြုတ်လိုက်ပါတယ်ကျမတို့လည်းဖြုတ်တယ်အဲတတိအထက်ကတော့ကျမတို့ရရေးဆက်ပေးလို့ရတဲ့အကြောင်းကိုเนาะ GPCO other audience ကျမတို့ကျွန်တော်ကတော့ဟိုဘာပေါ့ကာဒီယိုဝါဆူလာဒီဇီးရှိတဲ့လူကအက်စ်ပရင်မပါဘဲနဲ့ထရီမန့်ရမပြည့်စုံဘူးလို့ခံစားရတယ်အဲ့လိုပဲဒိုင်ဘီတီးပေရှင့်ဆိုရင်မက်ဖော်မင်ပါရင်တော်တော်များများသောပေရှင့်များမှာမပြည့်စုံဘူးလို့ခံစားရတယ်သူကဈေးတက်တာနဲ့ကွန်ထရိုးကောင်းတာဟုတ်အဲ့တော့တက်နေများလူတော်တော်များများမှာတရားမှာ90%ကိုကျွန်တော်ပေရှင့်တွေအကုန်လုံးမက်ဖော်မင်ထည့်တာပဲဆိုတော့ပြောတဲ့တတ
ဟိုတတိထားပြီးတော့သုံးဖို့ပေါ့နော်။ဒီဟန်အကြောက်လုံပြီးတော့
saw you at Jubido Mijapu. You cannot do in that Chudo, Tachuda, somebody, some patient war, Arena Pedia Chavis running, Japanese for family practitioner, Tachu Samuni war. Rajaro de Gailea, Gugailea, Oba, Wood, Tonsa Tipiru Yabadi, no? And the crying past Patricia, you built Harobi, the Kahoka, Tanaru, Arena Masu, Siki, Tavisu, Tanua, Protein Energy, Kunapa, wasting, look over, okay. Protein energy wasting Peter Kajaroshi, General Protein, General Plutin, your PM level, not program, the PM, not Kajaro, Hormone, the Vari, the Jore, Pure, it's also out to Papura, not in Hamamo, Arab people, Blue the Lava, not Hormonal, and the replacement people, Lum Lava, not Edicutizen, not Kaja, type 2 diabetes, the General Diabetes Food Arser, not Food Management, Adima Miala, the Kajaro, General Arariao. Blue milk protect prevention of the diabetes. Now, diabetes is control, glycemic control, complication in neuropathy. Neuropathy is the sensation of the sensation of the sensation of the glycemic control ye di ga number 2 hypertension ne kuna ka lipid to da ri le pa ro peripheral arterial disease phya jin a le di cardiovascular risk di thain mo so ro a phat phat ka bo not only di sijo control de ma hob bu hypertension lipid da ri a long pa ma jamaru wa di risk of pad o le jamaru short cha nai ma bo a ra ma da hlin prevention of diabetes foot da sa I'm going to go to the hospital. Testosterone replacement,
How do you translate into your clinical practice? ဘလောက်များဆရာတို့အဲ့လိုဘယ်လိုလောက်စားတယ်လို့ရှော့စားပါလို့များပြောရမလဲဆရာအဲ့ဒါတော့ခက်တယ်ပါကျွန်တော်တို့ဆရာဦးပြစ်စာတော့ကကျွန်တော်ဆရာများဆရာဦးမြအောင်ရှိမှာကျွန်တော်အဆစ်ဆက်လုပ်ခဲ့တဲ့ချိန်တုန်းကအဲ့တော့ကေဝင်းနေဒိုက်ဆိုတာရှိတယ်သူတို့စပေါ်လာတာပေါ့နော်အီတလီကနေပြန်มาအဲ့တော့သူကဘာလဲဆိုတော့ 20g လို့ 30g လို့ဆိုတာတွေသိမ့်မသုံးရတော့ဘူးပေါ့အဲ့မသုံးရပြင်မဲ့လို့ ဆိုတော့ပြောတယ် 0.8 ပေါ့လေဘော 0.6 ပေါ့နော်ဘာကေဂျီပေါ်ဒီဝေးဆိုတော့ဒါပြန်တွက်လိုက်ရင်လည်းနောက်ဆုံးတော့30%လောက်ပြန်ဖြစ်သွားတာပါပဲအဲ့မဲ့ဟိုကျွန်တော်တို့ရဲ့လိုကပေါ်ပူလေးရှင်းပေါ့ကျွန်တော်တို့ပေရှင်တွေကတော့မန္တလေးပြောရင်လူနည်းစုကလွယ်လို့ရှိရင် population ကလွယ်လို့ရှိရင်ပေါ့เนาะအဲ့တော့ကျွန်တော်တို့ကအဲ့လိုလူတွေအတွက်ကိုဆိုရင်ကျွန်တော်တို့ကဒေါင်းဒေါင်းနဲ့ဆိုရင်တောင်မှကျွန်တော်တို့ extra protein မစားနိုင်ပဲပြောလိုက်တယ်ဟိုကျွန်တော်ထပ်မလျှော့ခိုင်းတော့ထပ်တာလျှော့ရမယ်ဆိုရင်သူက30လို့စားရမယ်သဘောမျိုးအနေသားတော့ရောက်သွားနိုင်တယ်ပေါ့เนาะအဲ့တော့ဟိုအဲ့ဒါလည်းသိမ်မကောင်းသေးဘူးပေါ့သူတို့ကပြောတယ် ဆိုတော့ဒါသူတို့ပြောတယ် very low protein diet ပေါ့ဒါ low protein diet ဆိုလို့ protein က0.6လောက်နဲ့တွက်တယ်။အဲ0.4ကပိုင်4လောက်နဲ့တွက်တယ်။အဲ0.4 and below ပေါ့နော်။ဆိုတော့သာမန်အားဖြင့်တော့ကျွန်တော်တို့ကဘယ်တော့မှ very low protein ကို recommend မလုပ်ဘူး။ကျွန်တော်တို့ patient တွေကိုတစ်ဖက်ကခုန supplement ပေးနေတဲ့အချိန်မှာတော့မှန်ပါတယ်ကျွန်တော်တို့က protein လျှော့စားဒါကတော့ အဲ့မဲ့သူလည်းမေးတော့မေးရရေးကြီးဆုံးကတော့သူကဘာပြောလဲဆိုတော့ဒီဒိုက်ရိုက်နဲ့ပတ်သက်တဲ့ဟစ်စထရီကအရေးကြီးဆုံးပဲလို့ပြောရတယ်။အဲ့ဒါရိုက်ဟစ်စထရီဆိုသူတကယ်ဘယ်လိုစားလဲ။သူစားတဲ့စတိုင်းဟိုဘာပေါ့ဒိုက်ရိုက်ဟက်ဘစ်ပေါ်မှာမူတည်ပြီးကျွန်တော်တို့အဂျတ်လုပ်ပေးဖို့ပဲလိုတာပါ။ဟိုမဟုတ်ဘဲနဲ့ကျွန်တော်စာအုပ်ကြီးတိုင်းလာပြီးတော့မင်းဒါတွေလှုပ်ဆိ
And education, pay them, to Basale, and I live with like just looking. General book, practical Pidelo Saba. Zifam, caring for well-being.